အားလုံးပဲမင်္ဂလာပါရှင်။စိုင်းစီယာတာတရေးတဲ့ကဝေ12ကျိုးဆိုတဲ့စာအုပ်ထဲကဂူအောင်ကဝေဆိုတဲ့ဇာလံကိုအတန်ထွက်ဝိထုဖြစ်တင်ဆက်လိုက်ပါတယ်ရှင်။ဂူအောင်ကဝေဆရာကြီးစီမှာတာတေးတောင်းတင်နေတာတော်တော်ကြာပြီဗျ။ဆရာကြီးဦးမြောင်ဆိုတာခမားတို့သိတဲ့အတိုင်းပေါ့ဗျာ။တခါကုလသမဂ္ဂရဲ့ဆရာဝန်ကြီးတယောက်မို့လားနိုင်ငံတော်တော်များများမှာလှည့်ပြီးစေဝါကူးသားခဲ့တဲ့ခေတ်ပညာရှင်ကြီးတယောက်ပြီးတော့အထက်လမ်းမော်ပညာကိုကန့်ခတ်အောင်တတ်ထားတဲ့ဆရာကြီးဗျတိလသမားလေးဆိုတာအလွန်ပြည့်စုံတဲ့ပုဂ္ဂိုလ်ဗျအိမ်တော်ရသားလည်းပြုတ်ခဲ့တဲ့လူမဟုတ်ဘူးဥပရိယုတ်ဆိုတာကလည်းခံညားလိုက်ပါပြီဗျဗဟန်းမှာခြံချင်းဝင်းကြီးနဲ့နေနိုင်တဲ့လူဥစ္စာရဏဆိုတာလည်းပြည့်စုံပါပြီသားနဲ့တာတရတော့ဆရာကြီးကိုလွတ်ပြီးကြီးညိုတာဗျာဆရာကြီးရဲ့တပည့်ကျုပ်ရဲ့ဆရာနှုတ်ဖားကလည်းဆရာကောင်းတပည့်ပြီးသားပါပြီရဲ့အင်မတန်သီလသမားတွေရှိတာကလားဆရာနှုတ်ဖားကိုလည်းတာတေလွတ်ခင်တာဗျဆရာနှစ်ယောက်ကလည်းတာတေကိုတော်တော်ကယူဆိုင်ကြပါတယ်တာတေတော်ရန်ကုန်မှာအနေကြလာလွတ်လာမသိဘူးဗျအသားတွေပါတောင်လက်လာတာဗျို့ထနောင်းကအပားနဲ့အမေစီကိုလည်းကျုပ်မကြမကြပြန်ပါတယ်ကျုပ်မို့လို့ရွာရောက်ရင်ဦးဆုံးသွားတရတာပုပ်ပရုံစရာတော့ဗျကျုပ်ပြန်ပြောပြတဲ့ကဝေတွေအကြောင်းဆရာကြီးရဲ့ကဝေလိုက်တဲ့အကြောင်းတွေကိုဆရာတော်ဥက္ကနာလွတ်ကြားကျင်တာဗျတာတေရွာရောက်ရင်အဲ့ဒီအကြောင်းတွေဆရာတော်ကိုသွားပြီးပြောပြရတာဗျို့တာတေမှတ်မိသေးတယ်ဗျအဲ့ဒီညနှင်းတွေတော်တော်ကြားတဲ့ညအေးလဲတော်တော်အေးတယ်ဆရာကြီးရဲ့ခြံဝင်းကိုကိုမောင်ရဲ့တကားစစောပိတ်လိုက်တယ်ဗျပြီးတော့အိမ်ကြီးကိုလည်းတကားစစောပိတ်ပြီးဆရာတပည့်တွေဧကန်းထဲမှာရင်းနှီးချမ်းတော့လက်ဖက်ဆိုင်ရင်စကားပြောနေကြတာဗျဒီအချိန်မျိုးဆိုရင်ဆရာကြီးပြပြတဲ့ကဝေတွေ၊ဆုံးတွေ၊ဇောကနီကောင်းတွေအကြောင်းဟာတတော်ကိုနားထောင်ကောင်းတာဗျဆရာကြီးခြံဝအတန်းဗျယောက်ျားတယောက်ရဲ့အတန်းပဲဟမ်အချိန်မတော်ဧည့်သည်လာတကွမောင်အေးရေခြံတကားဖွင့်မအောင်ကွနွန်ဖလိုက်သွားလိုက်ပါကွာအချိန်နေကြည့်နော်ဟုတ်ကဲ့ပါဆရာကြီးမောင်အေးနဲ့ဆရာနွန်ဖခြံထဲကိုဆင်းသွားတယ်ဆရာကြီးနဲ့ကျုပ်ကတော့အตาလေးနားဆင်နေရတာပေါ့ဗျာဘသူတော့ဆရာနှုတ်ဖားမေးတော့တစ်ဖက်ကပြန်ဖြေတဲ့အတန်ကြားရတယ်ရောဟာမောင်ပုံပါခင်ဗျာဟာမောင်ပုံလားမတွေ့တာတော့ကြာပေါ့ဟင်ဆရာနှုတ်ဖားလားဗျဟုတ်ပါဗျာနော်ဆရာကြီးရောရှိရလားဗျရှိပါမောင်ပုံရဲ့ရှိပါဗျာဟင်ရောဟာမောင်ပုံပါလားအင်းကိစ္စတော့ထူးပြီထင်တယ်ကွယ်မောင်တာတည်းရဲ့ဆရာကြီးကကျုပ်ကိုပြောရင်ဧကန်းအဝကိုမျှော်ကြည့်နေတယ်ဗျကျုပ်လည်းဧည့်သည်ဆိုတာကိုမြင်ချင်းလို့ကြည့်နေတာပေါ့ဗျာဆရာကြီးနေထိုင်ကောင်းပါရဲ့လားဗျဟောရောက်လာပြီဗျအသားဖြူဖြူထောင်ထောင်မောင်းမောင်းနဲ့လူတယောက်ကဧကန်းအဝမှာရေရွကလေးရက်ပြီးဆရာကြီးကိုလက်အုပ်ကြီးနှုတ်ဆက်တယ်ဗျညနာဝိုင်းဝိုင်းနှကမ်းမွေးကြီးနဲ့ဗျဒီလူရုပ်ကလည်းတော်တော်ခံညာတည်ကြည်တဲ့ပုံပဲဗျလာဟေးမောင်ပုံရန်ကုန်ဘယ်တော့ကရောက်လဲကွဒီကနေ့ပါပဲဆရာကြီးပြောရင်းနဲ့မောင်ပုံကဆိုဖာတစ်လုံးမှာဝင်ထိုင်နေဗျမောင်ပုံသမင်းတွေပါရောစားခဲ့ပြီလားဟုတ်ကဲ့စားပြီးပါပြီဆရာကြီးအေးဒါဆိုရင်လက်ဖက်စားအကျန်းလေးတောက်ကွဟုတ်ကဲ့ပါဆရာကြီးဆရာနှဖကလည်းကျုပ်ဘေးကဆိုဖာကုန်မှာဝင်ထိုင်လိုက်တယ်ဗျမောင်ပုံတယောက်တည်းလာတာလားတခြားဘသူပါသေးတော့မပါဦးဆရာကြီးကိစ္စကတော်တော်လေးအရေးကြီးလို့တယောက်တည်းပဲတိုးတိုးတိတ်တိတ်ထွက်လာခဲ့တာဗျဟမ်ဟုတ်လားကွဘလို့များအရေးကြီးလို့တော့ပြောပါအောင်မောင်ပုံရဲ့ဒီလိုပါဆရာကြီးကျွန်တော်တို့နယ်ဘက်မှာလင်းတာတောင်မှန်တောင်မုတ်ဆိုးတောင်စင်ကောင်းတောင်ဆေးကျိတ်တောင်တန်တောင်ဆိုတာတွေရှိတယ်ဗျအဲ့ဒီအထက်ကဆေးကျိတ်တောင်မှာအခုတော်တော်ထူးဆန်းတာတွေဖြစ်နေတယ်ဆရာကြီးရဲ့ဟေးဘလို့များတော့ကွစေးကြိတ်တောင်ဘက်မှာစားချက်အားကြီးကောင်းတာဆရာကြီးရဲ့ကျုပ်တို့ရွာနွားတွေဆိုရင်အဲ့ဒီစားချက်ကိုလွတ်တာများတယ်အခုတလောနွားချောင်းသားတွေစေးကြိတ်တောင်ဘက်သွားပြီးနွားချောင်းရင်ဘာဖြစ်တယ်မသိပါဘူးဗျာနွားတွေလက်ပြီးပြေးတယ်တဲ့အခုဆိုရင်ရွာနွားတွေကအဲ့ဒီဘက်ကိုမောင်းလို့ကိုမရတော့ဘူးတဲ့ဗျာကျိုးနဲ့ဆွဲခွင်ရင်တော့အတင်းယုံတာတဲ့ဟမ်တော်တော်ဆန်းတာပဲကွအဲ့ဒါဟိုတနေ့ကတော့ငဏီဆွဲတဲ့ကောင်လေးကသူ့နွားတွေအဲ့ဒီဘက်လွတ်လို့မရတော့ဘာဖြစ်တယ်ဆိုတာသိကျင်လို့ဆိုပြီးစေးကြိတ်တောင်တယောက်တည်းသွားပြီးကြည့်တယ်ဆိုပဲအဲ့ဒီမှာရင်တွေ့လာတာတဲ့ဗျာ။ဘာများတွေ့လို့တော့မောင်ပုံရဲ့
ဆရာနဘကလည်းတော်တော်ကိုသိကျင်နေပုံပဲဗျာ လင်းနာကြီးတွေစေးချစ်တောင်ပေါ်မှာအများကြီးဝဲနေတယ်တဲ့ဗျအဲ့ဒါနဲ့ငဏီကသူ့မှာပါတဲ့လေးကွနဲ့လင်းတာတကောင်ကိုပြစ်လိုက်ရောတယ်ဗျို့အဲ့ဒီလင်းနာကြီးလည်းလောက်စလုံးထီသွားရောလင်းတာငါးကောင်လောက်တခါတည်းထိုးဆင်းလာတာတဲ့ဗျို့ငဏီကောင်ပေါ်မှာဝီဝီဝီနဲ့ပတ်ပြီးဝဲနေတာပဲဗျို့ငဏီလည်းကြောက်ကြောက်လန့်လန့်နဲ့ထွက်ပြေးမယ်လို့မှလင်းနာတွေကမြေမြေပေါ်ကိုဆင်းလာကြတယ်တဲ့သူ့ကိုလင်းတာငါးကောင်ကဝိုင်းတားတယ်ဆိုပဲအဲ့ဒီအချိန်မှာသူ့နောက်ကဟာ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 ဆိုတဲ့အတန်ကြီးထွက်လာလို့ငဏီကနောက်လှည့်ကြည့်လိုက်တော့သူ့နောက်ကလင်းနာကြီးကလင်းနာမဟုတ်တော့ပဲသပင်ဖားလာနဲ့မိန်းမတယောက်ဖြစ်နေတယ်တဲ့ဗျဒါနဲ့ရှေ့ဘက်ပြန်ကြည့်လိုက်တော့သူ့ရှေ့ကလင်းနာကြီးတွေလည်းသပင်ဖားလာနဲ့မိန်းမတွေဖြစ်နေရောတဲ့ဗျသူ့ကိုမိန်းမငါးယောက်ကသပင်ဖားလာကြီးတွေနဲ့ဝိုင်းပြီးရစ်နေတာတဲ့ဒါပေမဲ့အဲ့ဒီမိန်းမတွေအကုန်လုံးရုပ်တွေတော်တော်ချောကြတယ်တဲ့ဗျဟင်ကဝေမတွေပါလားဟုတ်တယ်ဆရာကြီးအဲ့ဒီကဝေမတွေကငဏီကိုနင့်ကိုဒီတစ်ခါတော့အသက်ချမ်းသာပေးလိုက်မယ်နောက်တစ်ခါဆိုရင်တော့မသားပေါ်ပြီးသားမှတ်တော့နင်တို့ရွာသားတွေကိုလည်းပြောလိုက်ဟောရီစေးချိတောင်ကိုလာတဲ့သူအသေးပဲလို့ကြားလာကောင်းလေနင်သွားတော့လို့ပြောတဲ့ငဏီလည်းနောက်နဲ့မကြည့်တော့ပဲတချိုးတည်းပြေးတာရွာရောက်တဲ့အထိပဲတဲ့ဗျာရွာရောက်တော့ကောင်းလေးခင်ဗျာတတိလစ်သွားလို့မနေ့ကနှာနဲ့ယူရတာဆရာကြီးရဲ့ဆရာကြီးကကိုပုံရဲ့စကားကိုကြားတော့တခုခုကိုစဉ်းစားနေပုံပဲဗျပြီးမှမောင်ပုံမင်းပြောတဲ့စေးကျိတ်တောင်မှာကဝေတွေအရေးကြီးတဲ့ကိစ္စတခုလုံနေပုံရတယ်ကွာ။ဗျာဘလို့ကိစ္စများတော့ဆရာကြီးကျွန်တော်တို့ရွာတွေမှာအန္တရာယ်တွေဘာတွေများရှိသလားဆရာကြီး။ဟာရှိပါပြီလားမောင်ပုံရဲ့ကဝေဆိုတာလူတွေကိုဒုက္ခပေးဖို့တသက်ပဲကွာ။သူတို့ကိစ္စမှာအနှောက်အယှက်ဖြစ်သွားလို့ကတော့ရွာလုံးချို့ဒုက္ခပေးကြတာ။ကျုပ်တော်တော်များများတွေ့ခဲ့ဘူးပါတယ်။ဟမ်ဒါဆိုရင်ဘလို့လုပ်ရမလဲဆရာကြီးကျုပ်လည်းအဲ့ဒါကိုတွေးကြည့်နေတာမောင်ပုံရဲ့ကျုပ်စိတ်ထင်ပြောရရင်တော့ဒီကဝေမတွေကအဆောင်ကျက်အစ်စ်ပဲရှိတာကွာသူတို့ထက်အများကြီးအစ်စ်မြင့်တဲ့ကဝေသခင်ကြီးတို့ကဝေသခင်မကြီးတို့ဆိုတာတွေရောက်နေပုံပဲကွာဗျာဒါဆိုရင်ကျွန်တော်တို့ရွာသားတွေတော့ဒုက္ခရောက်ပါပြီဗျာမစိုးရင်မနဲ့မောင်ပုံရဲ့ကျုပ်လိုက်ခဲ့ပါမယ်ဟာဝမ်းသာလိုက်တာဆရာကြီးရဲ့ကိုမောင်ပုံဆိုတဲ့လူကသူ့နှခမ်းမွေးကြီးကားသွားအောင်ပြုံပြုံကြီးလောက်ပြီးပြောတာဗျို့တကယ့်ကိုဝမ်းသာသွားတဲ့ပုံပဲဗျနေပါဦးမောင်ပုံရဲ့အဲ့ဒီစေးကျိတ်တာကိုမင်းအနေနဲ့နှစ်နှစ်ဆက်ဆက်ရှိရလားအာရှိပါပြီကွာဆရာကြီးရဲ့ကျုပ်ငငယ်ကနွားသွားចောင်းနေကြပါအဲ့ဒါဆိုရင်မင်းကိုကျုပ်တခုမေးမယ်ဟုတ်ကဲ့မေးပါဆရာကြီးအဲ့ဒီစေးကျိတ်တာမှာတဘာဝကူတွေပါတွေရှိသလားကွဲ့တဘာဝကူဟာရှိတာပေါ့ဆရာကြီးရဲ့စေးကျိတ်တောင်ခပန်းမှာဂူတခုရှိတယ်ဗျဂူဝါကိုတော်ယုံလို့မမြင်ရဘူးတပင်းနေခြုံရယ်ပြိတ်နေတာကျွန်တော်သာဆက်ဆွရက်ကောင်းမလို့တစ်ခါတစ်ခါအแทဝင်ဘူးတာဗျအဲ့ဒီကူကတော်တော်ကျဲသလားကွဲ့ဟာကျဲတယ်ဆရာကြီးရဲ့အแทမှာလှိုင်ကောင်းတစ်ခုရှိတယ်အဲ့ဒီကသွားရင်ဘယ်ထိရောက်လဲတော့မသိဘူးဗျအင်းမောင်ပုံမမှီသေးလားကွဲ့အဲ့ဒီကူထဲမှာဘာတွေထူးထူးခြားခြားတွေ့ခဲ့တုံးဆိုတာကြာတော့ကြာပြီဆရာကြီးရဲ့အဲနေအောင်ဗျကူထဲမှာရေကန်လိုလိုရေအိုင်လိုလိုတစ်ခုရှိတယ်အဲ့ဒီရေကန်မင်းမှာထင်းချောင်းနဲ့မီးဖို့ထားတာတွေ့ဘူးတယ်ဗျ။ဟိုတုန်းကလူတွေခီးကြုံလို့ဝင်လာတာထင်ပါရဲ့ဗျ။ဟုတ်ပြီမောင်ပုံဟုတ်ပြီဆရာကြီးမှန်းမိပြီကွ။ဘာများတော့ဆရာကြီးရဲ့။ကိုပုံးကမျက်လုံးပြူပြီးဆရာကြီးကိုမေးတယ်ဗျ။အဆင့်တော်တော်မြင့်တဲ့ကဝေတယောက်ဂူအောင်ပြီးထုံကူတာဖြစ်လိမ့်မယ်ကွ။ဒါကြောင့်သူတို့သခင်ကဝေကြီးလားကဝေမကြီးလားတော့မသိဘူးကွ။ထုံအောင်ဖို့ဝိုင်းပြီးစောင့်ချက်နေပုံရတယ်။ဒီအချိန်မျိုးဆိုတာဆက်ဆက်ထိမခံကြဘူးကွ။မင်းပြောတဲ့ငန်ဒီကလေးခွားနေတော့သွားပြစ်လိုက်သေးတာကံကောင်းလို့မသေးတာဟဲ့ဓာတ်ထက်မင်းတို့ရွာဘာရွာလို့ခေါ်တော့ပြီးတော့အဲ့ဒီနားမှာရွာတွေဘလောက်များတုံးကွယ်ကျွန်တော်တို့ရွာငှက်ကြရွာကျွန်တော်တို့ဟိုဘက်မှာကကံတောင်အလဲတောင်းတဲ့နှစ်ဘူးရွာတော့ရှိတယ်ဆရာကြီးရဲ့ကျုပ်တို့ရွာဆေးချိတ်တောင်းတဲ့နီးဆုံးဗျအင်းကဝေသခင်ကြီးထုံမအောင်လို့ကတော့ဒီနားကရွာတွေကိုဝင်ပြီးမှွေကြနှောက်ကြဒုက္ခပေးကြတော့မှတေးကြတယ်ကွယ်ဟမ်ဟုတ်လားဆရာကြီးဟုတ်ပါပြီလားမောင်ပုံရဲ့ဒီအတွက်တော့မပူပါနဲ့ကွယ်ကျုပ်ကလုတ်ပြီဆိုရင်အမုံတော်မကြောင်လက်စာတုံးပြစ်တဲ့သူပါဆရာကြီးဒီကိစ္စကိုဆရာကြီးနဲ့ကျွန်တော်နှစ်ယောက်ထဲနဲ့နိုင်မမလားကဝေမတွေ၅ယောက်ကလည်းရှိနေတယ်ဆိုတော့ရပါတယ်ကွယ်နွန်ဖရဲ့မင်းကိုဆရာကြီးပေးထားတဲ့ပညာတွေနဲတော်တာမှမဟုတ်ပဲနွန်ဖရေဒီတခါတော့နာနာရုပ်အတွက်တွေရုပ်ပြောင်းရုပ်လွဲအတွက်တွေတုံးရတော့မယ်ထင်တယ်ကွာဟမ်ဟုတ်လားဆရာကြီး
အေးပညာတွေလည်းနှိုးထားအောင်နှုံဖားရေဆရာကြီးတို့ပြောတဲ့နာနာရုပ်တို့ရုပ်ပြောင်းရုပ်လွဲတို့ဆိုတာတော့တာတေဘာမှနားမလည်ဘူးဗျတာတေတို့ရောကိုရောက်ကြပြီကိုပုံတို့ရွာငှက်ကြအောင်မရောက်ခင်မှာနှစ်ဖူးတို့အလဲတောင်တို့ကန်တောင်တို့ဆိုတဲ့ရွာတွေကိုကျုပ်တို့ဖျက်ကြရတယ်ဆရာကြီးကလမ်းတစ်လျှောက်မှာရွာတွေကိုအာယုံခံကြည့်တယ်ဗျမောင်ပုံကြီးဒီရွာတွေမှာတော့ရွာကန်ကဝေးမရှိဘူးကွဆုံးလောက်ပဲရှိပါတယ်အင်းဆုံးဆိုတာကတော့ရွာတွေတော်တော်များများမှာရှိကြတာပါပဲဟုတ်ကဲ့ဆရာကြီးဒါဆိုရင်ဒီကဝေးတွေဘလို့ဖြစ်လို့ကျွန်တော်တို့ဘက်ကိုရောက်လာတယ်ဆိုတာမသိဘူးနော်ဒီလိုဖြစ်လိမ့်မယ်ကွအဲ့ဒီစေးကျိတ်တောင်ကဂူကြီးဟာဟိုးရင်ကလေးကကဝေးကြီးတွေပညာအဆင့်အမြင့်ဆုံးကိုတတ်တဲ့နေရာဖြစ်လိမ့်မယ်ကွဒီလိုအဆင့်မြင့်ကဝေးဖြစ်ဖို့ကတိတ်မလွယ်လှဘူးလေကွဒီတော့ဒီဘက်ကိုတိတ်မရောက်လို့ဖြစ်မှာပေါ့ဆရာကြီးဟိုရှိရရွာကျွန်တော်တို့နေတဲ့ငှက်ကြရွာပဲဗျဟိုရှိမှာမြင်ရတဲ့တောင်တကြီးကစေးကျိတ်တောင်ကြီးလေဆရာကြီးရဲ့哦စေးကျိတ်တောင်ဆိုတာဒါ哦ဆရာကြီးကမိုင်းညို့ညို့တောင်ကြီးကိုလှမ်းကြည့်တယ်ဗျကျုပ်တို့လည်းကြည့်ကြတာပေါ့ဗျာတောင်ကအတော်ကလေးကြီးသားဗျမြင့်လဲမြင့်တယ်တောကလည်းထူပါဗျာဒီလိုနဲ့ကျုပ်တို့တွေကိုပုံတို့အင်ကိုရောက်လာတယ်ဗျကိုပုံကလူပြိုကြီးပဲအဖေအိုအမေအိုတွေကိုလောက်ကင်ကျွေးနေတဲ့သူတဲ့ဗျသူ့မှာကိုယုံလို့ခေါ်တဲ့ညီတယောက်ရှိတယ်သူနဲ့တော့ရုပ်ချင်းခက်ဆင်ဆင်ပါပဲကိုပုံတို့အင်ကြီးကတော်တော်ကျဲတာဗျလူလလက်ကိုနေလို့ရတာဗျမောင်ပုံရေမင်းပြောတဲ့နွားចောင်းသားငဏီကိုသွားခေါ်ချေကွအခြေအနေလေးခံမှန်းလို့ရတာပေါ့လို့ဆရာကြီးကပြောလိုက်တော့ကိုပုံကဟုတ်ခဲ့ပါဆရာကြီးကျွန်တော်ခဏဆိုရင်သွားခေါ်လိုက်ပါမယ်ဆရာကြီးတို့အမောပြောင်းစိတ်နှုတ်တောက်ကြပါဒါကျွန်တော်တို့ခြံထွက်ပါလို့ပြောပြီးကိုယုံနဲ့ကိုပုံကကျွန်တော်တို့ကိုစိတ်နှုတ်နဲ့အဲ့ခံတယ်ဗျပြီးတော့ကိုပုံကကိုယုံကိုလှုပ်ပြီးငဏီကိုခေါ်ခိုင်းလိုက်တယ်ကဲဆရာကြီးဟောတာငဏီပါပဲကဝေမတွေကိုတွေးခဲ့တဲ့သူပါပဲဗျာကိုယုံပြန်လာတော့အသက်15နှစ်လောက်ရှိတဲ့ကောင်လေးတစ်ယောက်ပါလာတယ်ခေါင်းမှာတော့ရောင်တုံးကလေးနဲ့ဗျာငဏီလားကွငဏီကဆရာကြီးကိုကတော့လိုက်တဲ့အချိန်မှာပဲဆရာကြီးကမေးလိုက်တယ်ဟုတ်ပါတယ်ဗျာမင်းကစေးချိန်တော်ကိုသွားတော့ဘာတွေတွေ့ခဲ့တုံးကွလင်းသားကြီး9កောင်ပြန်နေတာတွေ့တယ်ဗျာအေးဒီတော့မင်းကဘာလုပ်လိုက်တော့ကျုပ်လေးခွားနဲ့လင်းနာရီတကောင်ကိုပြစ်လိုက်တယ်ဗျ။နို့ထီရောလာကွယ်။ထီပါဗျာ။ဘုံကနေဆိုပြီးမိသွားတာ။ဟေးဒီတော့ဘာဆက်ဖြစ်တုံးကွယ်။လင်းနာရီတွေကျုပ်စီကိုထိုးဆင်းလာတော့ကျုပ်ထွက်ပြေးတာဗျ။ဒါပေမဲ့မလွတ်ပါဘူးဗျာ။ကျုပ်ကိုသူတို့ကဝိုင်းလိုက်ကြတာ။ပြီးတော့မိန်းမတွေဖြစ်သွားရောဗျာ။သပင်ဖားလာကြီးတွေနဲ့ဗျ။ရုပ်ဆိုးဆိုးကြီးတွေလာကွယ်ငနီရဲ့။ရုပ်ဆိုးဆိုးတွေမဟုတ်ဘူးဆရာကြီးရဲ့။မိမ၅ယောက်စလုံးရုပ်ချောချောတွေကြည့်ပဲအင်ကြီးထမင်းကလည်းတောက်တော့ပြောင်းဝင်စားထားတာဗျ။ကျုပ်ထင်တဲ့အတိုင်းပဲနှုံဖရ။ဟမ်ဆရာကြီးဘလို့ထင်သားလို့လဲ။ဆရာနှုံဖကဝင်ပြီးမေးလိုက်တယ်ဗျ။ဒီတော့ဆရာကြီးကခေါင်းလေးညိတ်ပြီးအဲ့ဒါကဝေသခင်ကြီးဆိုတာပဲကွ။ပညာအထွတ်ထွတ်ရောက်ဖို့ဒီမှာလာပြီးဂူအောင်တာကွ။ဂူအောင်ပြီးထုံကူးတာပေါ့ကွ။ဒီကဝေအသက်က300တော့ရှိလိမ့်မယ်ထင်တယ်။ငဏီပြောတဲ့ရုပ်ချောချောကဝေမတွေကသူ့မယားတွေပေါ့ကွာသူထုံကူးတာအောင်ဖို့သူ့မယားကဝေမ9ယောက်ကအသက်ပေးပြီးကာဝယ်နေကြတာပေါ့ဟာဒီကဝေကမိန်းမ9ယောက်တောင်ယူထားတာလားဆရာကြီးလို့ကျုပ်ကဝင်မေးလိုက်မိတယ်ဗျဟာမောင်တာတေရဲ့တချို့ကဝေတွေဆိုရင်ယူထားတဲ့မိန်းမတွေရေတောင်မရေနိုင်ဘူးကွအော်ဒီလိုကိုနွန်ဖကျုပ်ထည့်ခိုင်းထားတဲ့တန်ကဝေရုပ်နဲ့ကဝေလေဖြတ်ဘလူးရုပ်ရောပါရဲ့လားကွပါပါရဲဆရာကြီးကျွန်တော်တည်တည်ချာချာကိုထည့်ယူလာခဲ့ပါတယ်အေးအေးဟုတ်ပြီနော်ဖအင်းတော်ရီစီးတော်ရီရောစုံအောင်ယူခဲ့ရလားကွစုံပါရဲဆရာကြီးအားလုံးစုံပါတယ်ကောင်းပြီကောင်းပြီဒီပွဲမှာလွယ်လွယ်တော့ရမှာမဟုတ်ဘူးနော်ဖပြီးတော့ညညာတတာလုံးလို့လည်းရမယ့်ပုံမပေါ်ဘူးကွအဆဆရရသတိထားကွမောင်တာတေကိုတန်ကဝေစီးတော်ကြီးနည်းနည်းတိုက်ထားလိုက်စမ်းနော်ဖတန်ကဝေစီးတော်ကြီးကိုတောက်ထားလိုက်ရင်မောင်တာတေကိုဘလို့ကဝေမျိုးမှဒုက္ခပေးလို့မရတော့ဘူးကွနင်းနေမှမကြောက်နဲ့မောင်တာတေဟုတ်ကဲ့ပါဆရာကြီးကျုပ်မကြောက်ပါဘူးလို့ကျုပ်ကပြန်ပြောလိုက်တယ်ဗျဒါပေမဲ့ကျုပ်စိတ်ထဲမှာသိနေတယ်ဗျဒီတစ်ခါဆရာကြီးလိုက်မဲ့ကဝေးကပေါ်သေးသေးတော့မဟုတ်ဘူးဆိုတာပေါ့ဗျဆရာကြီးကိုယ်တိုင်တော်တော်ကိုစဉ်းစားချင့်ချိန်နေတဲ့ပုံပဲဗျနောက်တစ်နေ့မနေ့ကျွန်တော်တို့အိယာနိုးယုံပဲရှိသေးတာဗျဆရာကြီးတော်ဖျားကန်းကထွက်မလာသေးဘူးကိုပုံကိုပုံကိုပုံရှိလားဟဲ့
ဆိုတဲ့အတန်ကိုအင်းရောက်ကနေကြားလိုက်ရတယ်ဗျ။အင်းကခြေရန်ရှိအင်းကြီးဆိုတော့ကျုပ်တို့အားလုံးကအင်ပေါ်ထဲမှာပေါ့ဗျာ။ဘသူတော့စောစောစီးစီးပါလား။မောင်ယုံလားငါပါကွာမောင်မိုးပါ။မင်းကောရှိလားကွာ။ရှိပါတယ်ဗျ။အဲ့တဲ့တွေစားဖို့မနဲ့အစောကြီးထပြီးကောင်းချင်းပေါင်းတာဗျ။အိမ်နောက်ဝင်သွားလို့ရှိမယ်။ကိုမိုးကြီးလာလေဗျာ။အပေါ်တက်ခဲ့လေ။အေးအေးအဲ့တည်းရှိတာကျုပ်ကအားနာလို့ဗျ။ဟာရပါတယ်ဗျာ။လာပါလာပါ။ကိုမိုးဆိုတဲ့သူအင်ပေါ်ရောက်လာတယ်ဗျ။အရက်ပူပြက်ပြက်သမင်ဘုတ်တိုက်နဲ့အသက်40လောက်ရှိမယ်ထင်တယ်။ဟာမောင်မိုးပါလား။စစောစီဘယ်သွားမလို့တော့။နောက်ဖေးချောင်ကထွက်လာတဲ့ကိုပုံကမောင်မိုးကိုစီးကြိုလိုက်တယ်ဗျ။မင်းစီလာတာမောင်ပုံရဲ့ကိစ္စရှိလို့ငါညီရ။ဟမ်ဘာကိစ္စများတော့ကိုမိုးရဲ့ကိစ္စရှင်ပြောပါဗျ။ကိုမိုးဆိုတဲ့လူကကျုံတဲ့ဆီယာနွန်ဖောက်ကိုအကဲခတ်ကြည့်လိုက်တယ်ဗျ။ပြောသင့်မပြောသင့်စဉ်းစားနေပုံပဲဗျ။ကိုမိုးဒါဆီယာတွေပါ။ကျုပ်တို့စေးကြိတ်တောင်ကိစ္စအတွက်ကျုပ်သွားပင့်လာတဲ့ဆီယာတွေပါ။ကိုပုံကကျုပ်ကိုပါဆီယာလို့ထင်နေတဲ့တူပါရဲ့ဗျာ။အေးအခုလဲစေးကြိတ်တောင်ကိစ္စပဲကွ။ဟမ်ဘလို့ဗျစေးကြိတ်တောင်ကိစ္စဟုတ်လား။အေးမင်းကပြောဆိုမှတော့ပြောယူပေါ့ကွာ။ဒီလိုဟေးမောင်ပုံရေးရွာအနောက်ပိုင်းကဦးစိန်တို့ဒေါ်တုတ်တို့သမီးတင်းကြီးလေးကိုမင်းသိတယ်မလား။ဩကိုမိုးကြီးနဲ့တရွာရဲ့နေတဲ့လူတွေမသိရှိပါမလားဗျာ။တင်းကြီးဆိုတာညိုညိုကလေးမလေးလားဖြူဖြူကလေးမလေးလားဗျ။သူတို့မယ်ညီမနှစ်ယောက်ရှိတယ်မလား။အေးညိုညိုကလေးမကတင်းကြီးกว่าဖြူဖြူကလေးမကမှတင်းကြီး။အခုငါပြောတာအဲ့ဒီဖြူဖြူကလေးမကွာ။ဟမ်အဲ့ကလေးမကရုပ်တော်တော်ချောတာကလား။လုံးကြီးပေါက်လာဗျာကိုမိုးကြီးရဲ့တို့ဘာဖြစ်လို့တော့မနေ့ကမင်းတို့ရွာမရောက်ခင်ရွာပေါ်မှာလင်းနာကြီးသုံးကဝဲနေတယ်ကွရွာသားတွေဆိုတာကြောက်လို့အိမ်ပြင်ကိုမထွက်ရဲကြဘူးကွာနောက်တော့အဲ့ဒီကလေးမတင်းကြီးဆိုတာຢာတဲ့ကနေရွာကိုပြန်လာမှာလင်းနာကြီးတွေကသူ့ကောင်းပေါ်မှာခက်နေနေဝဲနေတယ်ဆိုပဲခဏကြာတော့အဲ့ဒီလင်းနာကြီးတွေပြန်နေတဲ့နောက်ကိုတင်းကြီးကလိုက်သွားတယ်ဆိုပဲဟာဟုတ်လားရွာလူတွေလိုက်မစွဲကြဘူးလားဗျာဟာမောင်ပုံရလူတွေကအိမ်ထဲရအောင်အပြင်ကိုမထွက်ရဲကြပါဘူးဆိုမှကွာ။ဟေးပြောပါအောင်ကိုမွေးရဲ့နောက်ဘာဖြစ်တော့။ဟာအဲ့ဒီကလေးမလေးကစေးကြိတ်တောင်ပဲရောက်သွားပြီးပျောက်သွားတယ်လေကွာ။ညကစောင့်ကြည့်နေကြတာတညာလုံးပြန်မလာဘူးလေ။ဒါကြောင့်ဒီသတင်းမင်းကိုလာပြောတာကွာ။အိုးဘလို့ဖြစ်ရတာတုံးဗျာ။ကျုပ်တို့ရွာသားတွေတော့ဒုက္ခရောက်ပြီးထင်ပါရဲ့ဗျာ။တိတ်လဲမစိုးရင်ပါနဲ့မပုံရ။ဒီကိစ္စတွေကိုကျုပ်နှိမ့်နှင်းပါမယ်။မင်းတို့ပြောနေတာတွေကိုဖျားကန်းထဲကနေကျုပ်အားလုံးကြားပြီးပါပြီ။ဖျားကန်းလေးကထွက်လာတဲ့ဆရာကြီးကခေါင်းရဲဘက်မှာခင်းထားတဲ့တင်မြင့်ဖြာလေးပေါ်မှာတပလင်ခွေဝင်ထိုင်လိုက်တယ်ဗျ။မောင်မိုးဆိုတဲ့လူလဲဆရာကြီးကိုပြပြတလဲရှစ်ခိုးတော့တာပဲဗျ။ကိုပုံတို့ကိုယုံတို့ညီကိုတွေကလည်းရှစ်ခိုးကြတယ်။အဲ့ဒါဂူအောင်နေတဲ့ကဝေသခင်ကြီးဆိုတဲ့အကောင်ကသူ့ရဲ့ပညာအထွတ်ထိပ်ရောက်တဲ့ပွဲမှာကျင်ရအစ်စ်တယောက်တော်ကောင်းမလို့သဘောပေါကွာ။အဲဒီကလေးမလေးကရုပ်ချောချောကလေးဆိုဟုတ်ပါရဲ့ဆရာကြီးအေးအဲ့ဒါသူ့အရင်မယား9ယောက်ကသူတို့လင်ကဝေကောင်အတွက်နောက်မယား1ယောက်ရှာပေးရတာကွဒါဆိုရင်ဒီကဝေကောင်ဒီနေ့မနေ့ပြန်ဂူထွက်တော့မှာကွအဲ့ဒီကလေးမလေးကိုကဝေမတွေကစေးတိုက်ကြမှာကွကလေးမလေးကအဲ့ဒီစေးတောက်ပြီးရင်သူ့နောက်ကျောင်းတွေကိုဘာမှသတိမရတော့ပဲအဲ့ဒီကဝေကောင်ရဲ့မယားအဖြစ်ရောက်တော့မှာပြင်ကဝေပညာတွေသင်ပေးပြီးကဝေမတကောင်ဖြစ်လာမှာပေါ့ကွာဟာတင်းကြီးလေးတော့ဒုက္ခရောက်ပါပြီကွာကိုမိုးဆိုတဲ့လူကဝမ်းထဲပလက်ပြောပြီးတောက်ခေါက်တယ်ဗျကျုပ်လည်းကြားရတာတတော်ကိုစိတ်မကောင်းဖြစ်သွားတယ်ဗျကဝေတွေကိုလည်းတပ်ပစ်ချင်တဲ့စိတ်တွေကိုပေါ်နေတာဗျကဲကျုပ်တို့အတွက်ချိန်ကြပြီကွနွန်ဖပစ္စည်းတွေစုံအောင်ယူတော့မောင်တာတရမင်းဆရာကိုကူလိုက်ကွပြီးရင်ကျုပ်တို့ဆေးချိတ်တောင်ကိုသွားကြမယ်မောင်ပုံကတော့ကျုပ်တို့ကိုလိုက်ပြီးလမ်းပြမှဖြစ်လိမ့်မယ်ဘလို့လဲမောင်ပုံလိုက်မယ်မို့လားဟာဆရာကြီးဟာကျုပ်ကဒီဝဲမျိုးဆိုနှွှဲကျင်နေတာဗျကဲဒါဆိုရင်ခီးထွက်ဖို့ပြင်ပြီးတော့မောင်ပုံရေတကယ်တော့ဆေးချိတ်တောင်နဲ့ကက်ကြရွာနဲ့ကတိတ်ဝေးလာတာမဟုတ်ဘူးဗျအများဆုံးရှိမှခွေးတစ်ဟောင်ပါပဲဆရာကြီးရဲ့ဆရာနွန်ဖရဲ့ကျုပ်ရဲ့ကိုပုံရဲ့တောင်ကျေရောက်တော့ကိုပုံကတောထူတဲ့လမ်းကိုရွေးပြီးတောင်ပေါ်ကိုတက်လာခဲ့ကြတယ်ဗျ။
ကျုပ်တို့တောင်ခမန်းရောက်တော့တွေ့ပြီဗျလင်းနာကြီးတွေအားလုံး၅កောင်ဗျတောင်ခမန်းမှာဝဲနေတာဗျကျုပ်တို့ကခြုံမုတ်တွေတောင်မှာပုန်းနေကြတာလေအဲ့ဒီလင်းနာကြီးတွေဝဲနေတဲ့နေရာမှာခူရှိတယ်ဆရာကြီးအေးတေးကြတာပေါ့ကွယ်ကဲကျုပ်တို့ဒီနေရာမှာခဏနားကြဆိုဟေ့မောင်တာတေးကခြုံထဲကနေထောက်လန်းနေကွယ်တိတ်လှုပ်လှုပ်ရှားရှားတော့မလုံးနဲ့ဟေ့ကဝေမတွေချက်ချင်းရောက်လာလိမ့်မယ်ဟုတ်ကဲ့ပါဆရာကြီးကဲမောင်ပုံးမင်းယူလာတဲ့ကောင်းကျွမ်းမောင်ထုတ်ကွယ်အစာပြေနည်းနည်းစားလိုက်ရအောင်မွန်းတဲ့ချိန်ကျရင်ကျုပ်တို့လုပ်ငန်းစကြတာပေါ့ကိုပုံကသူယူလာတဲ့ငပြောဖတ်ထုတ်ကျိုးဖြီးပြီးကောင်းကျွမ်းမောင်နဲ့စိတ်သားကြောင်မိဖို့ကိုဆရာကြီးတို့ကြွေးတယ်ဗျကျုပ်ကတော့ရွာမှာကလေးကအဝါကြည့်ခဲ့တာဆိုတော့မစားဘူးပြို့ကျုပ်ကကင်းစောင့်နေတာပေါ့ဗျာလင်းတာကြီးငါးကောင်ကတော့တပ်ပင်တွေပေါ်မှာဝဲနေတာပြို့ကျုပ်စိတ်ထဲမှာတိမ့်ချီဆိုတဲ့ကလေးမကိုဗမာများထားထားတယ်ဆိုတာတွေးနေမိတယ်ဗျ။ဟောဆရာကြီးလင်းနာကြီးတွေပျောက်သွားပြီပြို့။ဟမ်ဟုတ်လားမောင်တာတေ။ဟုတ်သားပဲကွ။ကဝေမတွေအနားယူနေတာထင်တယ်ကွ။မွန်းတဲ့ချိန်ဆိုရင်ကဝေတွေကအားချိနေတယ်လေကွ။အခုမွန်းတဲ့ကနေပြီလေ။ကဲဒီချင်ဟာကျုပ်တို့သွားဖို့အကောင်းဆုံးပဲဟေ။မောင်ပုံရေဂူစီကိုအမြန်ရောက်အောင်သာသွားတော့ဟေ။ကိုပုံကရှေ့ရလမ်းပြကျုပ်တို့ကနောက်ကလိုက်တွတ်လိုက်တဲ့ခြေထောက်တွေဆိုတာမပြောပါနဲ့တော့ဗျာကွန်တရာညတ်တသားဆိုဂူနာကိုကျုပ်တို့ရောက်သွားတာပဲဗျာဂူနာမှာကဝေမတွေရဲ့အရေးအယောင်တော့မတွေ့ရဘူးဗျာကျုပ်တို့ဆရာတပည့်တွေဂူနဲ့မလန်းကဲမှာအตาရက်ပြီးအကဲခတ်နေတော့ဝီဝီဝီဆိုတဲ့အတန်တွေကျုပ်တို့ကောင်းမွားကြားလိုက်ရတယ်ဗျာဟာဘာတန်ကြီးတွေလဲဗျာလို့ကျုပ်ပစက်ကလှုပ်ခနဲ့ပြောလိုက်တော့ဆရာကြီးကမောင်ပုံနဲ့မောင်တာတေနောက်ကိုနည်းနည်းဆုပ်လိုက်ကဝေမငါးအောင်ကျုပ်တို့ကိုတွေ့သွားပြီကွအဲ့ဒါသူတို့ရဲ့ဆက်တွေလွတ်နေတာနောက်ဆုပ်နေကြကျုပ်နဲ့ကိုပုံနောက်ကိုချင်းနှလန်းလောက်ဆုပ်လိုက်တယ်ဗျထိမ်မင်းကြီးတပင်ပေးမှအตาကတ်နေလိုက်ကြတယ်ဆရာကြီးရောဆရာနှောင်ဖောက်ရောလက်ဝါးနှစ်ဖက်ကိုပုတ်ပြီးမန်တန်တွေရွတ်နေတယ်ဗျဟောလာကြပြန်ပြီပြို့ဘာမှမမြင်ရပါပဲကြားတဲ့အတန်ကြီးကကြောက်စရာကြီးပြို့ဟောလှုပ်လိုက်ပြီပြို့ဆရာကြီးတို့နှစ်ယောက်လက်တွေကိုအပေါ်မြောက်ပြီးချက်ချေကပုံစံလှုပ်လိုက်ကြတယ်ဗျဟာစိုးစိုးကဘာမှမမြင်ရတဲ့ကျုပ်တို့ခေါင်းပေါ်မှာအယောင်တွေဝင်းငနေဝင်းငနေဖြစ်သွားတယ်ပြို့ပြီးတော့ဝီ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 ဆိုတဲ့အတန်ကြီးလည်းပျောက်သွားတယ်ဗျကဲထွက်ခဲ့ကြစမ်းထွက်ခဲ့ကြစမ်းဆရာကြီးရဲ့အတန်ကြီးထွက်လာလို့ကျုပ်လည်းဟိုကြည့်ဒီကြည့်ကြည့်လိုက်တဲ့အခါကိုပုံပြောတဲ့ဂူကြီးရှိတယ်ဆိုတဲ့နေရာကနေမိမတွေထွက်လာကြတယ်ဗျအားလုံးပေါင်း9ယောက်ဗျငဏီပြောတာဟုတ်သားဗျမိမ9ယောက်လုံးမိမချောကြီးတွေဗျလုံးကြီးပေါက်လာရည်ကြည့်ပဲဆရာကြီးကိုစူးစူးဝါးဝါးကြည့်တယ်ဗျကြည့်ရတာဆရာကြီးကိုနည်းနည်းမှဂရုစိုက်တဲ့ပုံမပေါ်ဘူးဗျရှေ့ကိုတလန်းချင်းတိုးလာကြတာဗျဟောဟောဆရာကြီးနဲ့ပါတရိုက်လောက်အကွာကိုရောက်တော့အားလုံးရက်သွားပြီးလက်ဝါးတွေပုတ်နေကြတယ်ဗျဘဆက်ကလည်းတွွတ်တွွနဲ့ရွတ်နေကြတာဗျဟာပြစ်လိုက်ပြီဗျလက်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 နဲ့အလင်းတန်းကလေးတွေဗျဆရာကြီးကသူ့ရဲ့ညာဘက်လက်ဝါးကိုဖြတ်ပြီးကာလိုက်တယ်ဗျတလက်လက်နဲ့ပြေးလာတဲ့အလင်းတန်းတွေတုံငနဲ့ရက်ပြီးဘုံကနဲ့အတန်ကြီးမြည်ပြီးအခိုးတွေထွက်လာတယ်ဗျကဝေမ9ယောက်ကနောက်ကိုခြေလန်းနှစ်လန်းလောက်ဆုတ်သွားကြတယ်ဆရာကြီးကိုလည်းမီးဝင်းဝင်းတောက်နေတဲ့မျက်လုံးတွေနဲ့စိုက်ကြည့်နေကြတယ်ဗျပြောရအောင်မယ်ဗျကဝေမ9ယောက်စလုံးအပေါ်အနက်အောက်နဲ့ဝှက်ထားတာဗျအားလုံးအနက်ရောင်တွေကြည့်ပဲဗျဟောတယောက်ကလက်ဝါးနှစ်ဖက်ကိုဖြန့်ခံပေးလိုက်တယ်ဗျကျန်တဲ့လေးယောက်ကသူတို့လက်ဝါးတွေကိုစိုးစိုးကလိုပဲပုတ်ပြီးလက်နှစ်ဖက်ဖြန့်ထားတဲ့ကဝေမရဲ့လက်ထဲကိုထည့်နေကြတာဗျဟောဟောလက်ဝါးဖြန့်ထားတဲ့ကဝေမအားလုံးကိုစွ့ယူလိုက်ပြီးဆရာကြီးစီကိုပြစ်ပြီးဗျဟာဒီတစ်ခါတတော်ကိုအလင်းရောင်တွေလက်တယ်ဗျဆရာကြီးကလက်ထဲမှာ6ဒေါ်လာ1ဒေါ်လာမသိဘူးဗျအသင့်ကင်ပြီးစောင့်နေတာဟာဆရာကြီးပြစ်လိုက်ပြီဗျဟာကဝေမတွေပြစ်တဲ့ကဝေဆက်နဲ့ဆရာကြီးပြစ်တဲ့6ဒေါ်ကြီးနဲ့ထိတ်တိုက်တွေ့ပြီးအတန်ကြီးမြည်သွားတာဗျဟာကဝေမတွေဖင်ထားရက်ကိုလဲကြကုန်တာနွန်ဖတန်ကဝေပေးစမ်းဟေ့ဆရာကြီးကလက်ဝါးဖြန့်ပြီးတောင်းတယ်ဗျဆရာနွန်ဖကလည်းအစင်သစ်မှာပဲဗျစေးသားနဲ့ထုထားတဲ့တန်ကဝေရုပ်ကလေးဗျရွှေချထားတာလေအဲ့ဒီအရုပ်ကလေးဆရာကြီးလက်ထဲကိုထည့်ပေးလိုက်တယ်
င်းစုံမြည်သွားတဲ့အချိန်မှာထွက်လာတဲ့အခိုးတွေကကဝေမတွေကိုဖုံးသွားတယ်ပြို့ဟာကဝေမတွေပြေးပြီပြို့နေတာငတ်တွေပုံဖန်ဆင်းပြီးပြန်ထွက်သွားကြပြီပြို့သူတို့ကိုယ်တွေဘေးမှာလဲအယောင်တွေတဝင်းဝင်းနေပြဧကန္နကဝေဆက်တွေဖြန့်ထားတာထင်တယ်ဆရာကြီးကတန်ကဝေရုပ်ကလေးကိုလက်ဝါးပေါ်မှာတက်ပြီးမန္တန်တွေရွတ်နေတယ်ဗျဟာတန်ကဝေရုပ်ကလေးကအယောင်တွေတဝင်းဝင်းထွက်လာပြီပြို့ဒါတန်ကဝေဆက်ဆိုတာထင်တယ်ဗျဟာတန်ကဝေရုပ်ကလေးပျောက်သွားပြီပြို့ဆရာကြီးကပြန်ထွက်သွားတဲ့လင်းနာကြီးငါးအောင်စီကိုလက်ညှိုးထိုးထားပြီးအသင်တန်ကဝေလူတွေကိုဒုက္ခအမျိုးမျိုးပေးနေတဲ့ကဝေသခင်ရဲ့မယားငါရကိုတင်ကိုတိုင်းနှိမ်နှင်းလိုက်ပြီတော့ဆရာကြီးရဲ့အမေးပြန်စကားဆုံးတာနဲ့ဒင်းနာကြီးငါးကောင်ကကောင်းကင်ကနေဇောက်ထိုးကြီးတွေထိုးကျသွားတယ်ပြို့ဟာလေထဲမှာနေမီးတွေတောက်သွားပါရောလားလင်းနာကြီးငါးကောင်လုံးမီးတွေဟုံးဟုံးတောက်ပြီးပြုတ်ကျသွားပြီပြို့ဆရာကြီးကသူ့လက်ကိုရှေ့ထုတ်ပြီးလဝါဖြန့်ထားတယ်ဗျ။ဟောလာပြီလာပြီအယောင်တွေတဝင်းဝင်းနဲ့တန်ကိုွေရုပ်ကလေးပြန်လာပြီဗျ။ဆရာကြီးရဲ့လဝါတွေကိုဖုတ်ခနဲကြလာတာဗျ။ဟောစောစောကလိုပဲတာမန်အယုတ်ကလေးတစ်ယုတ်တိုင်းပဲဗျ။ဘာမှမထူးခြားသလိုပါပဲ။ဆရာကြီးကရွှေချထားတဲ့တန်ကိုွေရုပ်ကလေးကိုဆရာကနုံဖကိုလှမ်းပေးလိုက်တယ်။ဆရာနုံဖကရိုးရိုးတင်းနဲ့လှမ်းယူပြီးလူရီထဲကိုထည့်လိုက်တယ်။ကဲနုံဖကိုယ်တည်းဝင်ပြီးကိုအောင်နေတဲ့ကဝေသခင်ကြီးဆိုတဲ့ငရဲကောင်ကိုဒီအပြင်ရောက်အောင်ခေါ်ခဲ့ပြီးတော့ဟုတ်ကဲ့ဆရာကြီးမောင်တာတေကဆရာနော်ဘစီကနတ်ကြီးရေစင်ပလင်းကိုယူပြီးဂူဘေးမှာကပ်ပြီးပုံနေကွက်မောင်ပုံကမောင်တာတေနဲ့လိုက်သွားကဝေကောင်ကိုနော်ဘအပြင်ရောက်အောင်ခေါ်ထုတ်လာတဲ့အခါမောင်တာတေကကိုတည်းကိုဝင်ပြီးဟိုကလေးမကိုရှာကွက်တွေ့လိမ့်မယ်သူ့မျက်နှာကိုနတ်ကြီးရေစင်နဲ့ဖြန်းပြီးတော့အထက်ဆရာကြီးအမိတ်မူလအတိုင်းပြန်ရောက်စေလို့အမိန့်ပေးလိုက်ကလေးမသတိရလာလိမ့်မယ်ကလေးမလေးဘာမှမဖြစ်သေးဘူးကွချက်ချင်းဂူတဲ့ကခေါ်ထုတ်ခဲ့ပြီးရင်မောင်ပုံကိုအပ်လိုက်မောင်ပုံကကလေးမလေးကိုခေါ်ပြီးရွာအရောက်ပြန်ပြီးတော့ကျို့တို့ကကိစ္စအားလုံးပြီးမှလာခဲ့မယ်ကြားလားဟုတ်ခဲ့ပါဆရာကြီးကျို့ရောကိုပုံမှာပြန်သူပြောလိုက်တယ်ဗျပြီးတော့ဆရာနှုတ်ဖပေးတဲ့နတ်ကြီးရေစင်ပလင်းကိုယူပြီးကိုပုံနဲ့ကျို့နဲ့ကဂူဘေးမှာကပ်နေကြတယ်ဆရာနော်ဖကတော့ရေးရဲဝုံဝင်ပဲဘူတဲကိုဝင်သွားတယ်ပြို့မလေးဘူတဲကကြားဟင်းတန်ရင်နှစ်တန်ပြို့ဝါဟာဗျာနဲတဲ့အတန်ကြီးတွေမဟုတ်ဘူးပြို့ကျုပ်ဆိုတာကြောထဲမှာကိုစိတ်ငနဲစိတ်ငနဲဖြစ်သွားတာပြို့ကိုပုတ်ကိုကြည့်တော့လဲမျက်နှာတေးသေးလေးရှိတော့တာပြို့ကူထဲမှာကြိုင်းနှကောင်ကိုက်နေကြပြီပြို့ဟာပြေးပြီပြို့ပြေးပြီဟာလိုက်တယ်ပြို့ရှေ့ကကြိုင်းတကောင်ကပြေးပြီနောက်ကတကောင်ကလိုက်တယ်ပြို့အမလီကြောက်စရာကောင်းလိုက်တာဗျာဟာရှေ့ကကြာဆရာကြီးဘက်ကိုပြေးတာပြို့နောက်ကကြာကလည်းထက်ချက်မကွာလိုက်တာဗျာဟာကျုပ်သိပြီပြို့လက်ဆက်တက်တော့ရှေ့ကကြာဆရာနုံဖပဲကိုနောက်ကကြာကကဝေကောင်ကြီးပဲဆရာကြီးပြောတဲ့ရုပ်ပြောင်းရုပ်လွဲဆိုတာဒါပဲကိုလို့ကြုတ်တွေးမိတယ်ဗျဒါပေမဲ့ကြုတ်တာဝင်ကိုလောက်ရအောင်မှဆိုတော့ဖြစ်ချင်啊ဖြစ်ွားလို့တွေးပြီးကြုတ်ဂူတဲ့ကိုပြေးဝင်လိုက်တယ်ဟာဂူကြီးကအထဲမှာတော်တော်ကိုကျေတာဗျခလန်းလန်းမှာရေကန်ကလေးဗျဟာရေကန်ပြီးမှကလေးမတယောက်ထိုင်နေတယ်ပြို့သိန်းကြီးဆိုတာသူ့ဝဲထင်ရဲ့ကြုတ်လည်းဘာမှတွေးမနေပဲလက်ထဲကနတ်ကြီးရေစင်ပလင်းကိုအဖုံးဖွင့်လိုက်တယ်သိန်းကြီးကလေးကဘာမှကိုကြားပုံတိပုံမြင်ပုံမပေါ်ဘူးဗျငငိုင်ကလေးထိုင်နေရှာတယ်ကျုပ်လည်းသူ့မျက်နှာကိုရေစင်နဲ့ပတ်လိုက်ပြီးအထက်ဆရာကြီးအမိတ်မူလအတိုင်းပြန်ဖြစ်စေလို့အမိတ်ပေးလိုက်တော့ဟာကလေးမလေးကအခုမှအယုတ်တယုတ်အသက်ဝင်လာတယ်လို့ပဲပြောကျုပ်ကိုအလံတကြားကြည့်နေတယ်ဟဲ့နင်သိန်းကြီးလားလို့ကျုပ်ကမေးတော့ခေါင်းငိတ်ပြတယ်ဒါဆိုရင်အခုထငါးနောက်လိုက်ခဲ့အပြင်မှာနင်တို့ရွာသားကိုပုံစောင့်နေတယ်လာခက်မြန်မြန်လို့ပြောပြီးကျုပ်ကရှေ့ကပြေးထွက်သူကလည်းနောက်ကပြေးလိုက်လာတယ်ပြို့ဂူပြင်ရောက်တော့အသင်းဆောင်နေတဲ့ကိုပုံးလက်ထဲကိုတင်းညူကိုအပ်ပေးလိုက်ရတယ်ကဲကိုပုံးဆရာကြီးပြောတဲ့အတိုင်းကလေးမလေးကိုခေါ်ပြီးခမားပြန်ပြီးတော့ကိုပုံးလည်းတင်းကြီးမလက်ကိုစွဲပြီးတချိုးတည်းပြေးတော့တာပဲပြို့ကျုပ်ကတော့ဆရာကြီးစီကိုတုတ်ချေတရတာပေါ့ဗျာကျုပ်ရောက်တော့ဆရာကြီးရှေ့ဝါတရိုက်လောက်မှာမန်ဖီနေတဲ့ကြားကြီးဗျာI'm sorry.
down some down lao shi ma bia so so a cha twin pyaung tha de sia non pha a lo sia yi na ma kat bi yet ni de byo kha rai lo we lwe ji lwe lo bia cha yi a de hi hi na aw bi sia ji wo sai ji ni de byo ha cha ba sat thia a yaung ne tle tle thwat la bi byo ha ne de a yaung ne mho u byo ka we sat de thwat la bi byo ha cha yi a ba sat ji phe bi hain lai da byoကဝေဆက်တွေဝင်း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 နဲ့ဆရာကြီးစီကိုပြေးဝင်လာပြီပြို့ဆရာကြီးကလည်းအဲ့ဒီအချင်းကိုအသိဆောင်နေတာဗျလက်ထဲမှာအသင့်ကန်ထားတဲ့အင်းတစ်ချက်ကြားကောင်းတက်တက်ပြစ်လိုက်တာဗျအဲ့ဒါကဝေဆက်ပြက်မောင်အင်းကြီးတဲ့ဟေးညှိကြည့်လိုက်ပြီတော့အော်မိုးချိုးပြစ်လိုက်သလားလို့တော့ထင်ရတယ်ဗျအခိုးတွေထွက်ပြီးဘာမှကိုမမြင်ရတော့ဘူးပြို့အာကဝေကြီးလည်းလဲနေပြီပြို့ကြားသွင်းကနေလူသွင်းပြောင်းနေပါပေါ့လားဟောဟောလှုပ်လာပြီပြို့ဟာပြန်ထလာပြီဗျဒီကြီးတရိုင်နဲ့ထလာတာဗျဟာမီးတန်းကြီးဗျကြည်စန်းအမတ်မထင်ကိုလှုပ်လိုက်တာပြို့ဆရာကြီးကိုအငိုက်မှာပြစ်ထုတ်လိုက်တာဗျဆရာကြီးသာသတိမရှိရင်ပွဲချင်းကိုပြီးသွားမှတေးကြရဲပြို့ဟင်ဘလို့ဖြစ်တာလဲဗျကဝေကောင်ကြီးကရောင်တုံးကြီးနဲ့ဗျပစိုးကကတုံးကြီးဝတ်လို့ပြို့နှကန်းမွေးကကကြီးနဲ့ရှေးပမာကြီးတယောက်ရဲ့ရုပ်ဖဲဗျစီအီကိုစားတော့ဝါတော့မလို့ကြည့်နေတာပြို့သူပြစ်လိုက်တဲ့မိန်းတန်းကြီးကအချိန်နဲ့ပြစ်ထွက်လာပေမဲ့စီအီကြီးနဲ့သူနဲ့ကြားလမ်းတစ်ဝက်လောက်မှာပဲရက်သွားတယ်ပြို့ကဝေတခင်ဆိုတဲ့အကောင်နစ်ဆက်တွေကိုစစောကကဝေဆက်ဖြတ်မော်အင်းကြီးကအားလုံးဖြတ်လိုက်ပြီးနင်ဘာတတ်နိုင်သေးတော့နင်မယားကဝေတွေလည်းအကုန်သေးကုန်ပြီနင်ပညာကိုအကုန်စွန့်မလားအသေးခံမလားဒါပဲပြောဟဲ့မလောက်လေးမလောက်စားကောင်လေငါကအသက်300ကျော်ပြီနင့်ပညာလောက်ကိုငါမမှုဘူးနင်ကလက်ဦးသွားလို့ငါခံလိုက်ရတာနင့်ရှေ့မှာဒူးထောက်ပြီးငါပညာတွေစွန့်မဲ့အစားအသေးခံမဲ့ဟေ့အရက်ကတော့တော်တော်ရှည်တာပြို့ကျုပ်စိတ်အထင်ခုနှစ်ပေလောက်ကိုရှိမဲ့ထင်နေဗျပါးစက်ကသွေးတွေတောင်စီးကြလာတာပြို့နွန်ဖကဝေလေဖြက်စေးတော်ရုပ်ပေးစမ်းဟေ့ဆရာနွန်ဖကစေးတော်ရုပ်ကိုရိုးရိုးတည်တည်ပေးတယ်ဗျဆရာကြီးကလဝါကြီးဖြတ်ပြီးကဝေလည်းဖြတ်ရုပ်ကိုယူလိုက်တယ်ပြီးတော့ဗဇက်ကမန္တန်တွေရွတ်နေတယ်ပြို့ဟာကဝေကြီးကလည်းမန္တန်တွေရွတ်နေပြီပြို့သူ့ကိုကနေအယောင်တွေလက်လာနေပြီဗျဟာပျောက်သွားပြီပြို့အလင်းလုံးကြီးတစ်လုံးတက်သွားတာဗျဆရာကြီးလဝါတွေကကဝေလည်းဖြတ်ရုပ်ကလေးကလည်းအယောင်တွေထွက်လာပြီပြို့အယုတ်ကလေးပျောက်သွားပြီဗျမင်းပြေးလို့လွတ်မယ်ထင်ပြေးကြည့်လေကွာအဲ့ဒါကဝေလေဖြတ်ရုပ်ကဟာကောင်းကင်မှာမြည်သွားတာပြို့နေရအောက်မှာတလင်းလင်းနဲ့အယောင်တွေလက်သွားတာပြို့ဘာတွေဖြစ်နေလဲဆိုတာကျုပ်တော့တွေးတော့မတွေးတတ်တော့ပါဘူးဗျာဟာကျုပ်တို့ရှေ့ဝါးနှစ်ပြန်လောက်မှာဖုန်းကနေကြသွားတာပြို့သွားပြီပေါ့ကွာဆရာကြီးကပြောပြီးလဝါကိုဖြန့်ထားတယ်ဗျာအော်ကဝေလေဖြတ်ရုပ်ကလေးဆရာကြီးလက်ထက်ကိုပြန်အောင်နေပြီပြို့ဆရာကြီးကစေးတော်ရုပ်ကလေးကိုဆရာနှုတ်ဖစီပြန်ပေးလိုက်တယ်ဗျကျုပ်လည်းစောစောကပြုတ်ကျတဲ့ဟာကြီးကိုပြေးပြီးကြည့်လိုက်တယ်ဗျဟာစောစောကကဝေကောင်းကြီးပဲဗျအလိုခေါင်းမပါတော့ဘူးပြို့လက်ပင်းကနေငုံတီကြီးပြက်နေတာဗျဟာမီးတွေထားတော့ပြီပြို့ဒါတော့ကျုပ်သိပြီးသားဗျဒါငရဲမီးတော့ပဲကဝေကြီးတွေသိရင်ထားတော့နေကြလိမ့်ဗျကူအောင်တဲ့ကဝေကြီးတော့ငရဲမိတော့အောက်မှာတဖြည်းဖြည်းပျောက်သွားလေရဲ့တာတီနောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe ဆိုတဲ့အနီအောင်ဇာတ်လမ်းလေးကိုနှိပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်